ဟုတ်ကဲ့ပါစစ်ကောင်စီက26နှစ်မြောက်လွတ်လပ်ရေးပြီးအထိမ်းအမှန်အကျဉ်းသား9000ကျော်ကိုပြစ်ဒဏ်လူငယ်ငွေပေးခဲ့တဲ့ပေါ်အေဘီဘီဘက်ဘိုးလုံးမှုတော်ကအခုလိုဝေဖန်လိုက်တာပါတို့နိုင်ငံတကာနဲ့ဒီပြည်ရင်းကိုလှည့်စားခြင်းတဲ့အခါမှာတို့ဒီလိုမျိုးအကျဉ်းသားတွေကိုလွတ်လင်းလွတ်ထရှိတယ်ပေါ့အဲတော့အခုဆိုလို့ရှိရင်ဒီနိုင်ငံဆေးအုပ်စုကဒီနိုင်ငံတကာမျက်နှာစာမှာရောပြည်ရင်းမှာရောနောက်ဒီပြည်ရင်းမှာရှိနေတဲ့ဒီစစ်ရေးအခြေအနေတွေမှာအလုံးဖက်ဖက်မှာသူကကြာရှုံးနေတာကြာရှုံးနေတာအလုံးအသိပဲဖြစ်တယ်ပေါ့နော်အဲတော့ဒါတွေကိုမျက်စိလှည့်ခြင်းတဲ့အခါမှာဒီလိုနိုင်ငံအကျဉ်းသားတွေကိုလွတ်ပေးတယ်တို့ဒီနေ့အကျဉ်းသား9000ကျော်လွတ်တယ်ဒါပေမဲ့ကျွန်တော်တို့လက်ရှိတိခါကြလာပါနိုင်ငံအကျဉ်းသားကအင်မတန်နေပါတဲ့အခြေအတွက်ပဲပါတယ်ပေါ့နော်လွတ်မြောက်လာသူတွေရဲ့နာမည်တွေကိုစုံစမ်းနေသေးပါဒါပေမဲ့လည်းမန္တလေးထောင်ကနေမြို့တော်ဝင်ဒေါက်တာရဲလွင်မန္တလေးမြို့တော်စီမံသားရေးကော်မတီဝင်ဦးကျော်စရာတို့နှစ်ဦးနဲ့ပသိမ်ထောင်ကအရာဝတိုင်းဝန်ကြီးဒေါက်တာလှမြတ်သွေးတို့အပါအဝင်တနိုင်ငံလုံးကနိုင်ငံအကျဉ်းသားယာကနန်းလောက်ပဲလွတ်မြောက်တယ်လို့လည်းသိရတာပါဆေးအနာရှင်ဆက်ဆက်မှာအခုလိုနိုင်ငံရေးကျင်းသားတွေကိုအ ਨੇ ကျင်းမဲ့လွတ်ပေးပြီးရာဇဝတ်ကျင်းသားတွေကအများအပြားလွတ်တာဖြစ်တယ်လို့လေဒတ်စီရီယန်တပ်တော်သားတူကလည်းပြောပါတယ်ပတ်ဝန်းကျင်လူအဖွဲ့အစည်းအတွက်အစိတ်အတောင်မဖြစ်တဲ့ဟိုနိုင်ငံရေးကျင်းသားတို့တက်ကြဒီလိုလူတွေကဒါကျွန်တော်တို့လူပတ်ဝန်းကျင်တို့အဖွဲ့အစည်းကိုအတက်နိုင်ဆုံးကောင်းအောင်ဝိုင်းဝန်းပြောဆိုဝိုင်းဝန်းလှုပ်ဆောင်နေတဲ့လူတွေဖြစ်တဲ့အတွက်ဒီလိုလူတွေပဲတကယ်တမ်းလွတ်တင်တာဒါပေမဲ့တကယ်တမ်းကတို့တို့ကတို့တို့နဲ့အတွင်လူတွေတို့တို့အတုံးချလို့ရမယ်တို့တို့သွားချင်တဲ့ဆန်တဲ့အတိုင်းသွားဖြစ်မယ်ဒီလိုရာဇဝဲကောင်တွေဒီလူပတ်ဝန်းကျင်လူအဖွဲ့အစည်းမှာအစိတ်အတော့အဖြစ်စေတဲ့ဒီလိုလူမျိုးတွေပဲလှုပ်တယ်ဆိုတာဒါကတော့ခုမှမဟုတ်ပါဘူး။တောက်လျှောက်စစ်တပ်ကစစ်တပ်အုပ်ချုပ်တဲ့နာဝတာခေနာဖာခေတောက်လျှောက်ဒီဘက်ခေတွေအကုန်လုံးလှုပ်တာဒီလိုလူတွေပဲလှုပ်ပြီးတော့နိုင်ငံတကာကိုကျတော့အချင်းသားတွေလှုပ်ပါလေဆိုတော့ for sure ပုံစံမျိုးကိုသုံးသွားတာဟုတ်ကဲ့။ဒီနိုင်ငံအချင်းသားတွေဆိုတော့ဒီအချင်းတော်တွေတော့လုံးဝရှိတဲ့ကိစ္စမဟုတ်ဘူး။အရင်တည်းကဟိုအဖမ်းခံရမယ်သူတွေထောင်ထဲမှာရှိနေရမယ်သူတွေမဟုတ်ဘူးဘောနော်။ဒီလူတွေကိုလွတ်တဲ့အခါမှာလည်းလွတ်မြောက်လာတဲ့သူတွေအတွက်တော့ကျွန်တော်တို့ဝမ်းသာတယ်ဒါပေမဲ့ဒီလူမျိုးလွတ်ပေးတဲ့အတွက်ကြောင့်ဒီဆေးအုပ်စုကိုကျွန်တော်တို့ကဘာတစ်ခုမှကျေးဇူးတင်စရာအကြောင်းမရှိပါဘူးအာနာသိကာလ3နှစ်တွင်အခုလိုလွတ်လပ်ရေးနေ့လိုမျိုးနေ့ကြီးရက်ကြီးတွေတိုင်းအကျဉ်းသားတွေကိုလွတ်လို့ရှိပေမဲ့လည်းဒီကနေ့အထိအကျဉ်းတော်တွေအတွင်းနိုင်ငံရေးကျဉ်းသား2000လောက်ကိုစစ်ကောင်စီကချုပ်နှောင်ထားဆဲဖြစ်ကြောင်း ABB နိုင်ငံရေးကျဉ်းသားများကူညီဆော့ဆော်ရေးအသင်းကဒီကနေ့လွတ်လပ်ရေးနေ့မှာပဲထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ